yes ဆိုရယ်စနုံးလာလိုက်ပြီးဆိုတာနဲ့ yes ဆိုရယ်အတိုင်းပဲပြောသမျှအကုန်ရှိတယ်။သမင်လိုက်တာတော့ site ထဲမှာလိုက်လို့ရတာပေါ့နော်။ဒါပေမဲ့ဇင်ကဒီလိုပုံကြကြလေးဖြစ်နေတဲ့ပုံစံမျိုးကိုအရင်တော့လည်းပြောခဲ့ဘူးသူတို့ပေါ့အရန်သဘောကျတယ်ဇပင်ကဒုတိယမျက်နှာဆိုတော့ဇပင်ကပုံသွင်းပြီးတော့အစဉ်တီလာနေမှာပို့ပြီးတော့ perfect ဖြစ်တယ်လို့ထင်တယ်ကျွန်တော်ရှိမှာရှိတဲ့ sound board ကတော့ main ကလေးတိုင်းကိုလှစေခြင်းနဲ့ဆန္ဒပါလုံးပေါ့เนาะ5ဆိုင်ညဖွင့်ပေါ်ရောလာရောက်တာပါရှင်အဆိုင်တစ်ခုပဲလေးလဲဆိုတော့ကျွန်တော်ဂျန်ရှင်းစီးတီးမှာလည်းလုံနေကြဆိုတော့လေဒီဆိုင်မှာ stylist ဖြေဖြိုးနေတဲ့အနေနဲ့လုံနေကြဆိုတော့ဒီနေ့ဆိုင်ဖွင့်ပွဲလေးကိုလည်းလာရပြီးတော့ appreciate လုပ်ပြရပါရှင်ဟုတ်ပြီပြောဒီဆိုင်ဆိုလို့ရှိရင်လည်းပေါ့เนาะအခုဒီလက်သေးခြေသေးပြောဒီ spa ပဲလုပ်မလားပြောဒီတကူလုံးကွယ်အလားပါနဲ့ပတ်သက်တာဘယ်ဟာပဲပြောဒီမှာတစ်ခါတဆူတစည်းရဲရတော့လေပို့ပြီးတော့လည်းဒီမှာတော့အဆင်ပြေသွားတာပေါ့ပုံမှန်ဆိုဒီမှာတော့ဒီလက်သေးခြေသေးပြန်ဆိုင်သွားရတယ်ဆိုရင်ဆိုင်လို့ပါဆိုရင်ဆိုင်ရတဲ့ဆိုင်ဒီ voice bar တဲ့ဆိုင်တော့ဒီမှာဒီမှာ one stop service ပဲအဆင်ပြေသွားတာပေါ့တနေရာထဲမှာလာအောင်လည်းတကူလုံးအလားပါပြေးရတယ်မလက်ဆောင်ပြီးတန်းပြောင်းအောင်ပဲပေါ့နော်ဒီဆိုင်ဘလင်းဘလင်းနဲ့ဖြည့်ပြောင်းအဲ့တော့အရင်လည်းဟိုစိတ်တိုင်းကြောက်ဒီဆိုင်လို့မြင်လာတယ်တဲ့ဆောင်မှုအစ်စ်တွေထပ်ဖြည့်စည်းထားတဲ့ဆိုင်လေးကတော့ချွေတုံဖျားအနောက်ဖက်မှာမြန်မာကာချာပဲလီတဲ့ကခုတ်ဖူစားတော့ဆိုင်အပေါ်တက်ပေါ့နော်အဲ့ထက်မှာတော့ကျွန်တော်တော်တော်လေးကြဲကြဲဝန်းနဲ့ဝန်ဆောင်မှုလေးဆုံဆုံလင်းလောက်ထားလို့ကျွန်တော်တို့လာပြီးအားပေးပါအောင်ကျွန်တော်အကောင်းဆုံးဝန်ဆောင်မှုတွေနဲ့ပြောနေပါမယ်ကောင်းရှော်ပြီးွားရေးသပင်းလိုက်ပေးထားတယ်အဓိကကသပင်းလိုက်တာတော့ site ထဲမှာလိုက်လို့ရတာပေါ့နော်ဒါပေမဲ့ဇင်ကဒီလိုပုံကြက်ကြလေးဖြစ်နေတဲ့ပုံစံမျိုးကိုအရင်တော့လည်းပြောခဲ့ဘူးသူတို့ပေါ့အရန်သဘောကျတယ်ရှင်အဲ့ဒါကြောင့်ဒီနေ့သပင်းစတင်လိုက်တယ်ကောင်းရှော်တယ်အခုတင်းရင်ခဏနေကြလက်သေးလေးလုပ်မယ်ပေါ့နော်ဟုတ်ကောင်းရှော်တယ်ဆိုရင်အတက်သာဆုံးဇင်းနှုတ်နဲ့ကောင်းရှော်ကတ်ဆိုပြီးကျွန်တော်စီစဉ်ပေးရပါတော့အဲ့ဆိုရင်ပုံမှန်ကျွန်တော် site ကောင်းရှော်တယ်ဆိုရင်အနည်းဆုံး8000 10000ကျတယ်ဒါကြောင့်ကျွန်တော်ဒီကတ်တာရှိထားမယ်ဆိုရင်ပြင်းပြ 3,000 4,000 လောက်ပဲကြောက်တော့နော်တော်တော်တက်တာပါအချိန် 20 ကတ်တကတ်မှာကျွန်တော် 9,000 8,000 နဲ့ပဲဖွင့်ပြီးရောင်းပေးရောမင်းကြီးတို့ကတော့ beauty zone တစ်ခုကတော့တည်ထားရှိတဲ့နယ်ပေါ့ကိုအမြဲလုံးနေကြဆိုင်ပြီးလို့ရှိရင် stylist ဆရာဘယ်ဆရာနဲ့ကိုနဲ့အမြဲလုံးနေကြဆရာဘယ်ဆရာအဆင်ပြေရဆိုတော့သူတို့မှရှိတဲ့နယ်လို့ထင်တယ်ညီမတို့ဆိုလို့ရှိရင်လည်းတစ်ခါလေဟိုကိုလုံးနေကြဆိုင်အောင်မသွားဖြစ်ဘူးအချိန်မရအောင်အားကျန်ဖြစ်သွားတယ်ဆိုလို့ရှိရင်အဲ့လိုတွေ့ရဆိုင်မှာလုံးလိုက်လို့ရှိရင်နည်းနည်းအဆင်မပြေဖြစ်တယ်သပင်ပုံသွင်းတာအဲ့လိုစိတ်တိုင်းမကျလို့ရှိရင်မင်းကြီးတောင်မှာမျက်နာဟိုဇပင်ကဒုတိယမျက်နာဆိုတော့ဇပင်ကပုံသွင်းပြီးတော့အစဉ်ပြေလာနေမှာပို့ပြီးတော့ perfect ဖြစ်တယ်လို့ထင်တယ်လက်သေးနဲ့ပတ်သက်ပြီး view site တာကြတော့ဇင်ကြတော့ပွဲတွေရှိရဆိုလို့ရှိရင်ပေါ့နော်အရင်တော့ပြိုင်ပွဲတွေပဲရှိလို့ရှိရင်လက်သေးတွေကိုစိုးဖြစ်တယ်အဲ့လိုစိုးတော့လေလက်သေးတွေကဒီလိုဝါလာတွေပဲဖြစ်တယ်ပေါ့ဂျယ်လေးဆိုးတာအများကြီးဒါပေမဲ့နောက်ပိုင်းကျတော့ဘလိုထရီမန့်ယူလဲဆိုတော့ကိုယ့်ပါကိုတည်တည်ချာချာကလင်းစင်းတီးတန့်သွားလောက်တယ်ဒီလက်သေးတွေပါတွေကညှက်တာအစားပေါ့နော်ဆိုင်ဟိုပဲအဲအဲ့လိုမျိုးတည်တည်ချာသွားလောက်တော့အဖြစ်ဖြစ်နေတော့ဟိုအရေးသွေးပြန်ကောင်းလာတယ်လို့ပဲပြောရမှာပေါ့နော်ဟုတ်မင်းနာနဲ့ပတ်သက်ပြီးအခုနောက်ဆုံးပေါ်ခင်မီဒီစနစ်တွေတုံးနေတာပေါ့နော်ဒီမေးစီဟိုဘူတော့ထိုးတာတော့ပါတော့လက်ဖီလာထိုးတာပါတော့အကုန်ပါပြီးတော့သွားနဲ့ပတ်သက်ပြီးတော့ပေါ့နော်သွားဖြူအောင်လုပ်တာတော့သွားညှိတာတော့အဲ့ဒီအပိုင်းတွေပေါ့နော်ပြီးရင်ကျွန်တော်ခြေသေးလက်သေးဖော့မတ်ဆက်ဘော်ဒီမတ်ဆက်ပေါ့နော်အဲ့ဒီဝန်ဆောင်မှုတွေထပ်ပြီးတိုးထားတာပေါ့
ခုညီမရောက်နေတဲ့အဲနေရာလေးကတော့ဒီကထပ်ပြီးတော့အစ်စ်ထပ်ပြီးတော့တိုးထားရယ်ပေါ့နော်စာဗစ်လေးတစ်ခုဖြစ်တဲ့ဒီ full message unit ကိုရောက်နေရပါဒီမှာဆိုလို့ရှိရင်တကောနှိမ့်တဲ့အခန်းလေးရှိရဲ့တဲ့အဲဒါကတော့ full message ခန်းပေါ့နော်အဲညီမအနှိမ့်ခံရတာပေါ့နော်အရန်တဘောကြလို့လာပြီးတော့အနှိမ့်ခံကြရပေါ့နော်အဲမစိုးအရန်စိတ်ခံလို့ကောင်းတယ်ပြီးတော့ကြတော့အညောင်းညာရယ်လည်းပြေသွားတယ်အရန်ကို relax ဖြစ်သွားတယ်အားကြောင့်မလို့အကုန်လုံးကိုလည်းလာပြီးတော့ friend ကြီးဖို့ဖိတ်ခေါ်ပါရှင်just long group page ရှိပါတယ်အဲ page ကနေပြီးတော့ဆိုင်မှာဆေးဆိုးနေတာဖြစ်ဖြစ်ကောက်နေတာဖြစ်ဖြစ်ဖြောင်းနေတာဖြစ်ဖြစ်တခြားမျက်နှာပိုင်းလားအဲ body spa လားအဲပြီးရင်ကျွန်တော်တို့အစ်စ်ဝန်ဆောင်မှုတွေကဥပမာ secret ပေါ့နော် hair spa ပိုင်းလားပဲဝန်ဆောင်မှုအားလုံးကိုကျွန်တော်တို့ page မှာလဲပုံကင်လာပြီးလုပ်လို့ရပါတယ်လေအဲ့လိုမျိုးဆေးဆိုးတာကြီးများတော့သမီးကအရင်ကျွတ်သွားတာပေါ့နော်ကျွတ်ပြီးတော့အခုမှပြန်မွေးနေတာသမီးကဆက်လဲဆက်ထားတော့ဟိုဟာဟောပြန်ပြီးတော့ဂယူးဆိုင်နေတာပေါ့နော်ဟုတ်ကျွန်တော်တို့ဒီ2023ဆိုရင်15နှစ်ဝန်းကျင်လောက်ရှိပြီဟုတ်ကျွန်တော်တို့ဒီထက်ပြီးတော့တတန်းရှည်လာတာတော့ကျွန်တော်တို့ customer တွေကြောင့်ပေါ့နော်ကျွန်တော်တို့အများကြီးအားပေးတဲ့လူတွေအကြံပေးတဲ့လူတွေအဲ့လိုအဲ့ရနေပါပဲအကြံပေးတဲ့လူတွေကနေပြီးတော့ကျွန်တော်ပို့ပြီးတော့ဝန်ဆောင်မှုစုံစမ်းခြင်းလို့ဆိုပြီးတော့ကျွန်တော်ချက်တိုးလိုက်တာပေါ့ဝန်ဆောင်မှုဖတ်ပြီးတော့ကျွန်တော်ရှိမှာရှိတဲ့ဆောင်ဘုတ်ကတော့ main ကလေးတိုင်းကိုလှစေခြင်းနဲ့ဆန္ဒပါပဲအဲ့တော့ကျွန်တော်မှာရှိတဲ့ဆောင်ဘုတ်ပါလိုက်ပြီးသွားနဲ့ရက်ဆိုတဲ့အတိုင်းပဲပြောသမျှအကုန်ရှိတယ်။အာရောက်ရောက်ချင်းမှာဂျက်စီသဘင်လေးလိတ်ပေးထားပါရလှအဲ့လိုသဘင်လေးဆိုလို့ရှိရင်လည်းကိုယ်စိတ်တိုင်းကြရတယ်ပေါ့နော်။အဲ့လိုမျိုးဆိုခါခဲ့ပါဖိတ်ခေါ်ချင်ပါရှင်။ Wine Beauty Snow ကိုလည်းအလုံးပြည့်တက်ဒီအလုံးလည်းလာခဲ့ဖို့ညီမဖိတ်ခေါ်အပ်ပါရှင်။အလုံးတတ။